အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel အားနဲ့ကြိုဆိုပါရစေ Champion ပြည်သားတွေအားလုံးမင်္ဂလာပါဆိုတော့ကျွန်တော် England Premier League ပွဲစဉ်ရသည်စပြီတောက်ကြနေပါပဲ Manchester United ကသူတို့ရဲ့ဖွံ့ဖြိုးတိုးနိုင်သွားတယ်ကျွန်တော်တို့ပြင်သစ်ဘက်မှာဆိုရင် Paris Saint-Germain နိုင်တယ် 4-1 နဲ့နိုင်သွားတယ် Mbappe မရှိဘူးเนาะဒါ PSG ကလည်းဒါသူ့ရဲ့ပွဲစဉ်ကိုသူအနိုင်ခံသွားတယ်အဲ့ချိန်မှာ United ကဒါသူတို့ရဲ့အင်ကွဲမှာ Fulham ကိုနိုင်ပြီးတော့ဒါပြပြမယ်လာလီဂါပွဲစဉ်တွေလည်းကန်တာပေါ့လေအဲ့ဒီနေရာမှာအခုဘိုင်မြူနစ်ဆိုရင်ဂျာမန်ပိုကယ်ဖလားမှာဗင်ဆင်ကွန်ပဏီရဲ့အတင်ကဒါအခုလက်ရှိမှာသောမတ်မူလာတို့ကိုမန်တို့ဒါဟာရီကိန်းတို့ရဲ့ twin goal တွေနဲ့သူတို့နိုင်သွားတယ်ဒါပေမဲ့အတောက်ကြနေမှာပရီးမီးယားလိဆိုတော့ main ပေါ့ဗျာဒါကျွန်တော်တို့မန်ယူနိုက်တက်ပြည်သက်တွေခေါ်ခေါ်နေတဲ့သခင်ကြီးပေါ့ဗျာသခင်ကြီးကသုံးမှတ်ရသွားပြီဇာတ်ထိပ်ကိုရောက်သွားတဲ့အချိန်မှာဘယ်လိုပြောမလဲဟိုပြည်သက်တွေကတော့ဒါသူတို့သုံးမှတ်နဲ့မိမ့်မိမ့်ကြီးကြည့်နေတာပေါ့လေအဲ့အချိန်မှာကျွန်တော်အာစနယ်ကဒါစနေနေ့ဒုတိယပွဲဆိုတော့ရှာဂန်ကလော့မရှိတဲ့ error ရဲ့ဒါပထမဆုံးဒီ Arni Slot ကိုစောင့်ကြည့်ရမယ်ပွဲမှာ तू က Ipswich Town နဲ့ခံရမယ် Kieran McCartney ကိုင်းတဲ့ပွဲမှာအခုလက်ရှိမှာ Calvin Phillips ရောက်နေပြီကစားမအချို့ခေါ်ထားတယ်ဒါဘယ်လိုပြောမလဲ Liverpool အတွက်ဒါဘယ်လိုမြင်လဲ Pre-season မှာကျွန်တော် Liverpool ကိုအများကြီးတွေးခဲ့ပြီးသူတို့ဘာလို့ပြနိုင်လဲသူတို့အခြေအနေဒါ Luis Díaz ဆိုသူမရောဘူးနေပါပြောထားတယ် Liverpool အသင်းပွဲစဉ်တက်မှာခက်ခဲနိုင်လားဘာလို့ပွဲစဉ်တက်ဖြစ်တဲ့ကြောင့်ကျွန်တော်ခတ်တယ်တမ်ပူနောက် Ipswich Town ကိုသွားခံရမယ်ဆိုတဲ့အချက်ကလည်းနည်းနည်းလေးတော့ခက်ခဲနိုင်နောက်တစ်ခုကကလော့လက်ထက်မှာဘယ်တော့မှမကြိုက်တဲ့အချိန်စနစ်ခွဲကန်တာ lunch time ပေါ့လေကျွန်တော်ရှိမှဆိုရင်နေ့စနစ်ခွဲမြန်မာစံတော်ချိန်ညနေ6နာရီမှကန်တယ်ဟိုကလော့တိတ်မုန်းတာပြီးခဲ့တဲ့ရာသီကလည်းလေပါဘူးအဲ့ဒီအချိန်လေးပဲချတာပရီးမီးယားလီးဂ်အခုလည်းသူတို့ပရီးမီးယားလီးဂ်ရာသီချပြီးခဲ့တဲ့တနေ့ကျော်ကျွန်တော်မှတ်မှတ်ရရဒါဝင်းနူးညက်ကိုသူတို့စောက်ခေါ်တဲ့နေ့ကလည်းဖူလန်ကိုဝေးကွင်းသွားကန်တော့တူတူတီကြာသွားတယ်အဲ့ဒီအချိန်မှာဒါအခုလောလောဆယ်ပေါ့လေ Man United နိုင်ပွဲရတဲ့အချိန်မှာနီးပြတဲ့နဲ့စားတဲ့ဒါ Arni Slot ရဲ့ Liverpool ဘလို့လေသုံးမရမှာလားဒါအခုတော့ဒါဝင်းနူးညက်ပွဲထွက်မထွက်တော့မသေးကြပါပဲဒီရဲ့ Salah ဆိုအကုန်လုံးရှာဖြစ်တဲ့ Jota လည်းဒီတိုင်းပဲကပ်ဖို့ဆိုလဲဖုန်ကောင်းနေတဲ့အချိန်ဒါ Liverpool ဘယ်သွင်းနေထွက်သူကတော့ Graven Patch ကိုကြိုက်တယ်ဘာလို့ဆက်ဖြစ်မလဲဒါပေမဲ့ Liverpool အနေနဲ့ပွဲစဉ်တက်မှာFSG ရတဲ့လူမဝဲရှိတဲ့လူလေးရောင်းနေတဲ့ကြောင့်ပေးတက်တဲ့အားလုံးကအတန်းရှင်ကဒီပွဲပဲတစ်ချက်ချော်တာနဲ့ FSG လည်း pressure ဖြစ်သွားမယ်ဒါပေမဲ့သူတို့အနိုင်ရအောင်သူတို့ကံမယ်ဒါတော့ခက်ခဲတော့ကံရမယ်ထင်တာပဲကျွန်တော်ထင်တော့အဲ့ဒီနေရာမှာ Arsenal ဒါပေးတက်တွေကလည်းဒါ Mikel Merino Mikelino နဲ့စောင့်နေဦးကြီး Arsenal ကလည်းတကယ်ကိုဇလန်းရှည်ရိုက်တာပဲတကယ်ကိုရီးယားဇလန်းတွဲကလာကရိုက်တဲ့အချိန်မှာဂူဒတိဘာမှမသိဘူးအခု Arsenal ကလည်းဒါ Wolf နဲ့ Wolf ကနဲ့တူမရှိတော့ဘူးဒါကီလ်မမရှိတော့ဘူးနည်းနည်းလေးအားနေနေတဲ့အချိန်မှာသူတို့အိမ်ကွင်းမှာဒါဝူးဖ်နဲ့ကန်ရမယ်အာစနယ်သင်းရဲ့လက်ရှိဟိုဘယ်လိုပြောမလဲ pre season form နဲ့ကစားသွားတဲ့ပုံစံအရဆိုရင်တော့ဘာမှတော့တိတ်ပြောစရာမရှိဘူးသူတို့တင်းအခု Harvard နဲ့ပဲထွက်မှာဂျေဆုနဲ့ပဲထွက်မှာကျွန်တော်တင်တော့ Calafiori ထက်စာရင်စင်ချန်ကိုနဲ့ပဲထွက်မှာဘာလို့ဆိုတော့ဘယ်လိုပြောမလဲဆိုတော့ Calafiori ကပိုပြီး defensive ပိုကောင်းတဲ့အတွက်ကြောင့်ကျွန်တော်တို့ကအိမ်ကွင်းဖြစ်တော့ attacking အတွက်ပိုကြည့်ဥမာကျွန်တော်အဝေးကွင်းသွားခံမဲ့ Spurs နဲ့ပွဲလို့ Man City နဲ့ပွဲလို့ Villa လို့ပွဲမျိုးအဲအဲ့လိုပွဲမျိုးဆိုရင်တော့ Calafiori ဖြစ်ပုံများတယ်ဒါပေမဲ့ Arteta အသင်းအနေနဲ့အခုရာသီအစမှာဒါကျွန်တော်တို့ကတော့ဒါ attack ကတော့ twin goal အများကြီးတွေကိုမျောလင့်တာပေါ့လေဘယ်သူပဲဖြစ်ဖြစ်ကိုပွဲကတော့ကိုပြည့်ပြည့်အများပေါ့မနစ်ကဆို Liverpool က excited ဖြစ်တာကစစ်လို့ရှာတာက two twin ကို twin two twin ကို twin ပြီးတော့မှနောက်ကနေ comeback တွေနဲ့ Liverpool နိုင်လို့ပြည့်သက်တော်တော်များများသဘောကျတယ်Arsenal ကတော့ solid defensive ပိုကောင်းတယ်ဆိုတော့ဒီအသီးမှာလည်း Arsenal ကမနေ့ကဒီနေ့နဲ့ defensive ကိုပိုင်ဆိုင်ပြီးတော့ဆက်ထိန်းထားအောင်မလား Gabriel နဲ့ Saliba အဲ့မှာအခုလက်ရှိမှာဒါ Arsenal တင်းအိမ်ကွင်းမှာသုံးမဲ့ယူမလား Wolves နဲ့ကံမယ်ဒီဘွဲပြင် Arsenal က Villa နဲ့ကံမယ်တကယ်ပွဲချက်တွေစတိုက်ကံမှာနော်ပြီး Spurs နဲ့လည်းကြံသေးတယ် Man City နဲ့ကြံတဲ့ပွဲစဉ်၅ပွဲမှာတကယ်ပွဲချက်တွေစတိုက်လာမှာအထက်ထားအခုလက်ရှိမှာဒီပွဲကဒါသူတို့အတွက်အရေးပါတယ်နော် Everton နဲ့ Brighton ရှိတယ် Newcastle Saint ဒီပွဲနဲ့စိတ်ဝင်စားစရာဖြစ်ပြီးတော့ Forest နဲ့ Bournemouth ဒါပေမဲ့ကျွန်တော်ပြည်သက်တဲ့အားလုံးကြည့်ချင်တာကလူတွေအများကြီးဝယ်ထားတဲ့ West Ham နဲ့ Chelsea ကောင်းပြီလူတွေပြောင်းလဲလုပ်ထားတဲ့ Villa Unai Emery ဒီ Julian Lopetegui နဲ့ Unai Emery Spain ဒီပြားနှစ်ယောက်ရဲ့ပွဲအဲ့ပွဲကကျွန်တော်နောက်ဆုံးပွဲပေါ့လေညာ7နိုင်မှာကံမယ် Arsenal ကတော့ညာ8ခွဲကံမယ်ဒါ Liverpool ကညနေ6နိုင်ကံမယ် West Ham ပွဲကတော့ဒါနောက်ဆုံးပွဲပေါ့လေဝက်ဆန်ကစားမသစ်တင်နဲ့ဘလူးလုံးပါလေစနေနေ့မှာအာစနယ်တို့လီဗာပူးတို့သုံးမှတ်အပြည့်ယူပြီးတော့မန်ယူနိုက်တက်နဲ့အတူသုံးမှတ်ရမယ်လို့ထင်လာဘလူးညင်ကြလေကိုမတ်မှာဝင်ရောက်မှတ်ချက်ပြကြပါအောင်ကျေးဇူးတင်ပါတယ်